ထိုင်းနိုင်ငံရဲ့ကျင်းတော်တစ်ခုထဲမှာလီဆိုတဲ့လူတစ်ယောက်ကအကျဉ်းသားဘဝနဲ့နေရတွေကိုပြသနေရပါတယ်။သူဟာပါရမီရှင်ပကြီးဆရာတစ်ယောက်ဖြစ်ပေမဲ့အခုတော့နိုင်ငံကဆေးတွေကိုချစ်ထုတ်ရင်းနဲ့ရောပြီးငှက်မွေးတစ်ချောင်းနဲ့ပကြီးဆွဲနေရတဲ့အထိဘဝကနေပါနေခဲ့တာပါ။လီဟာပကြီးတင်မကပါဘူး။တစိတုံးအတုတွေကိုပါကျွမ်းကျင်စွာလုပ်နိုင်သူပါ။သူဟာစာရေးတစ်ခုပေါ်မှာတစိတုံးအတုကပ်ပြီးအိမ်ကိုစာပို့ဖို့ကြိုးစားခဲ့ပါတယ်။ထောင်ဆောင်တွေကလက်ပေးနိုင်တဲ့သူစီကပဲစာကိုယူတတ်ပေမဲ့အခြားအချင်းသားတယောက်ရဲ့အကူအညီနဲ့အာရုံလွှဲပြီးလီဟာသူ့ရဲ့စာရေးကိုအဆောင်အိတ်ထဲခိုးထည့်နိုင်ခဲ့ပါတယ်။ဒါပေမဲ့မကြခင်မှာပဲလီကိုဟောင်ကောင်ကိုလွှဲပြောင်းပေးလိုက်တယ်ဆိုတဲ့သတင်းနဲ့အတူစုံတော့ဟိုကလာရောက်ခေါ်ဆောင်သွားပါတော့တယ်။ရဲစခန်းရောက်တဲ့အခါမှာတော့လွန်ခဲ့တဲ့နှစ်အနည်းငယ်ကဖြစ်ပွားခဲ့တဲ့အလွန်ကြီးမားတဲ့ရာဇဝတ်မှုတွေကိုစုံတော့တွေကပြန်လည်စစ်ဆေးနေပါတယ်။ကနေဒါကတန်ကြပ်ကာတိုက်ခိုက်ခံရမှုရွှေတြိဂံဒေသကလူပေါင်းရာနဲ့ချီသေဆုံးခဲ့တဲ့ပြစ်ခတ်မှုပုံနှိပ်ဆက်ရုံမိရှုမှုဒီအမှုတွေအားလုံးဟာပိန်တာလို့ခေါ်တဲ့လျှို့ဝှက်ဆန်းကျဲတဲ့ငွေတုဂိုင်းကျုံနဲ့ဆက်နွယ်နေပါတယ်။ရဲတွေမှာပိန်တာရဲ့ဝါဒတာဓာတ်ပုံတစ်ပုံပဲရှိပါတယ်။လီဟာပိန်တာအကြောင်းကိုသိထားတဲ့တူဦးတဲ့သောသက်သေပါ။ဒါပေမဲ့လီကတော့အမှန်တရားကိုပြောရင်ပိန်တာရဲ့တပ်ပြတ်ခြင်းခံရမှာကိုသိမလောက်ကြောက်နေခဲ့ပါတယ်။လီဟာရဲတွေကိုခြောက်လန့်ဖို့အတွက်ပောက်ကွဲမှုတွေတိုက်ခိုက်မှုတွေဟာပိန်တာရဲ့လက်ချက်ဖြစ်နိုင်တယ်လို့ပုံကြီးချက်ပြပြနေပါတယ်။အဲ့ဒီအချိန်မှာပဲလီရဲ့ရည်စားဟောင်းလို့ယူဆရတဲ့နာမည်ကျော်အမှုပညာရှင်ယွမ်ကရှေ့နေတွေနဲ့အတူလီကိုအာမခံပေးဖို့ရောက်လာပါတယ်။ရဲတွေကယွမ်ကိုအသုံးချပြီးလီစီကနေပိန်တာရဲ့အချက်လက်တွေကိုရအောင်ယူဖို့သဘောတူညီချက်တစ်ခုလုပ်ခဲ့ပါတယ်။လီကယွမ်ကိုကယ်တင်ဖို့အတွက်1985ခုနှစ်ကသူတို့နှစ်ဦးဗန်ကူးဗားမှာဆုံခဲ့ပုံကနေစပြီးစက်ကြောင်းကိုပြောပြပါတယ်။သူတို့နှစ်ဦးစလုံးကပကြီးစရာတွေဖြစ်ပေမဲ့ဘယ်သူမှသူတို့အမှုပညာကိုအဖက်မလုပ်ခဲ့ပါဘူး။ငွေကြေးကျက်တက်လာတဲ့လီဟာနောက်ဆုံးမှာပကြီးတုတွေဆွဲပစ်တဲ့အလုပ်ကိုလုပ်ကင်ခဲ့ရပါတယ်။အဲ့ဒီမှာလီဟာပိန်တာလို့ခေါ်တဲ့ဖူခန်းနဲ့ဆုံခဲ့ရပါတယ်။ဖူခန်းကလီရဲ့ပါရမီကိုမြင်ပြီးဒေါ်လာ100တန်ငွေစက္ကူကိုအတုလုပ်ဖို့ကမ်းလှမ်းခဲ့ပါတယ်။ပထမတော့လီကညင်းခဲ့ပေမဲ့ယွမ်နဲ့ဝေးကွာသွားမှာကိုကြောက်တဲ့အတွက်နောက်ဆုံးမှာတော့ဖူခန်းရဲ့ငွေတုဖွဲ့တဲ့ကိုဝင်ခဲ့ပါတယ်။ဒီဖွဲ့ထဲမှာဘူတုတနဲ့ကြွယ်ဝတဲ့ပညာရှင်တွေစုဝေးနေကြပြီးသူတို့ဟာဒေါ်လာ100တန်အသစ်ရဲ့ရေစားစက္ကူသားနဲ့မှင်တွေကိုအတုလုပ်ဖို့လာပေါင်းများစွာစူးစမ်းခဲ့ကြပါတယ်။ဖုန်းစာအုပ်လုပ်တဲ့စက္ကူတွေကိုအသုံးပြုပြီးထောင်ချောက်စင်ကမှင်တွေကိုခိုးယူပြီးတဲ့နောက်မှာတော့သူတို့ဟာကမ္ဘာမှာအကောင်းဆုံးဒေါ်လာအတုတွေကိုထုတ်လုပ်နိုင်ခဲ့ပါတယ်။ငွေတုတွေအောင်မြင်လာတာနဲ့အမျှသူတဲ့တိုင်မှုတွေလည်းပိုများလာခဲ့ပါတယ်။ဖူခန်းဟာသူ့အဖေကိုတတ်ခဲ့တဲ့ထိုင်းကဗိုလ်ချုပ်ကြီးကိုလက်စားချေဖို့လီကိုပါခေါ်ထားခဲ့ပါတယ်။အဲ့ဒီမှာဖြစ်ပွားခဲ့တဲ့တိုက်ပွဲဟာစစ်တလင်းတစ်ခုလိုဖြစ်သွားပြီးလူပေါင်းများစွာသေဆုံးခဲ့ရပါတယ်။အဲ့ဒီတိုက်ပွဲထဲမှာလီဟာမီးလောင်နေတဲ့အမျိုးသမီးစားချင်ကိုကယ်ထုတ်ခဲ့ပါတယ်။အချိန်တွေကုန်လွန်သွားပြီးတဲ့နောက်မှာဖူခန်းဟာယွမ်ကိုပါပြန်ပေးဆွဲပြီးယွမ်ရဲ့စိတ်ဆက်ထားသူကိုတတ်ဖို့လီကိုစီခိုင်းခဲ့ပါတယ်။လီဟာမခံနိုင်တော့တဲ့အဆုံးဖူခန်းကိုပြန်လည်ပစ်ခတ်ပြီးယွမ်ကိုကယ်တင်ခဲ့တယ်လို့ရဲတွေကိုထွက်ဆိုခဲ့ပါတယ်။ဒီဇလန်ကိုကြားပြီးရဲတွေကလီကိုအမကန်ပေးကဟိုတယ်မှာနေထိုင်ခွင့်ပြုလိုက်ပါတယ်။ဒါပေမဲ့ဇလန်ကဒီမှာနေမပြီးသေးပါဘူး။ဆုံတော့ဟိုကလီပြောပြတဲ့ပိန်တာဖူခန်းရဲ့ပုံစံအတိုင်းရဲစခန်းကိုရောက်လာတဲ့ရဲရရှိတယောက်ကိုတွေ့လိုက်ရပါတယ်။ဒါပေမဲ့အဲ့ဒီရဲရရှိကဘာမှမသိတဲ့တာမန်လူတယောက်သာဖြစ်နေပါတယ်။တကယ်တော့လီပြောပြတဲ့ဇာတ်လမ်းတစ်ခုလုံးဟာလိန်ညာမှုတွေပါပိန်တာဆိုတာဟာလီကိုယ်တိုင်ပါပဲဖူခန်းဆိုတာလီဖန်တီးထားတဲ့ဇက်ကောင်တစ်ခုသာဖြစ်ပါတယ်လီဟာထောင်ထဲကနေထွက်လာတော့ကတွေ့ခဲ့တဲ့ရဲရရှိရဲ့မျက်နှာကိုပိန်တာရဲ့မျက်နှာအဖြစ်ရဲတွေကိုလိန်ပြောခဲ့တာပါလီကိုလာခဲ့တဲ့အမျိုးသမီးကလည်းယွမ်မဟုတ်ပါဘူးသူကယ်ခဲ့တဲ့စားချင်ကိုယွမ်နဲ့တူအောင်မျက်နှာခွဲစိပြုပြင်ပေးထားတာဖြစ်ပါတယ်လီဟာယွမ်အပေါ်အစွဲလန်းကြီးလွန်းလို့စားချင်ကိုယွမ်ဖြစ်ဟန်ဆောင်ခိုင်းပြီးအသုံးချခဲ့တာပါအမှန်တရားပေါ်သွားတဲ့အချိန်မှာလီနဲ့စားချင်တို့ဟာလှေတစင်းနဲ့ထွက်ပြေးဖို့ကြိုးစားခဲ့ကြပါတယ်။ဒါပေမဲ့စားချင်ဟာလီရဲ့အချစ်စစ်ကိုမရနိုင်တဲ့အပြင်အစားထုတ်ကန်တယောက်ဖြစ်နေပဲနေရတာကိုစိတ်ကုန်သွားခဲ့ပါတယ်။သူဟာရဲတွေကိုဖုန်းဆက်အကြောင်းကြားပြီးလှေပေါ်ကဘုံကိုဖောက်ခွဲကလီနဲ့အတူအသေးခံသွားပါတော့တယ်။နောက်ဆုံးမှာတော့စုံတော့ဟိုကယွမ်စစ်ကိုတွားရောက်တွေ့ဆုံခဲ့ပါတယ်။ယွမ်ကလီဟာသူမရဲ့ရည်စားမဟုတ်ခဲ့ပဲသူမအပေါ်အမြဲတမ်းစောင့်ကြည့်ပြီးအစွဲလန်းကြည့်နေတဲ့အိမ်နီးနားချင်းတယောက်သာဖြစ်ကြောင်းပြောပြလိုက်တဲ့အခါမှာတော့အချစ်အတွက်နဲ့ရာဇဝတ်မှုတွေကိုကျူးလွန်ခဲ့တဲ့ပါရမီရှင်ငွေတုဘရင်လီရဲ့ဇလန်ဟာဝမ်းနည်းစရာကောင်းလောက်အောင်ပြီးဆုံးသွားပါတော့တယ်။